ဓမ္မမိတ်ဆွေပေါင်းတို့ဒီနေ့ဂျွန်လတရက်ဗုဒ္ဓဟူးနေ့မှာအသင်းတော်အနေနဲ့ဓမ္မအားစားနေတန်ချက်စတင်ရဲ့ပွဲနေ့ကိုကျင်းပပါတယ်အတွေ့အခေါ်ပညာရှင်ကြီးဖြစ်တဲ့တန်ချက်စတင်ကစစ်မှန်တဲ့ပျော်ရွှင်ခြင်းကိုရယူခြင်းမှာမဟုတ်ဘဲပေးဆက်ခြင်းမှာပိုပြည့်စုံတယ်လို့ဆိုပါတယ်ဒါဟာမှန်တရားပါပဲ တို့တော်လည်းပဲတခါတလေမှာဒီအမှန်တရားတွေဟာကျွန်တို့ရဲ့လောဘဒေါသမောဟမာနတွေအတ္တရဲ့အောက်မှာနှိမ့်ညွတ်နေတတ်တာကိုသတိမှုမိဖို့လိုပါတယ်ဒီအမှန်တရားနဲ့စစ်မှန်တဲ့ပျော်ရွှင်ခြင်းကိုရှာဖွေတွေ့ရှိနိုင်ဖို့ယေရှုဖျားရှင်ရဲ့တရားတော်တွေကိုပွေဖက်ထားဖို့လိုပါတယ်ဒီနေ့အသက်ပေးတဲ့ရှင်ယောဟန်ဧဝံဂေလိသည်ကျမ်းမှာသခင်ယေရှုက တမန်တော်ကြီးများရဲ့ဘေးရန်လုံခြုံရေးအတွက်ဆုတောင်းပေးပါတယ်တမန်တော်ကြီးများဟာခမည်းတော်ဖျားကခရစ်တော်ကိုပေးတဲ့လက်ဆောင်မှုဖြစ်လို့ဘယ်လောက်တန်ဖိုးရှိတယ်လဲဆိုတာကိုကိုရောဖျားရဲ့ဆုတောင်းမေတ္တာကနေကျွန်တို့သိရှိနိုင်ပါတယ်သူတို့ဟာအားနည်းတဲ့သူတွေဖြစ်ကြပေမဲ့ကိုရောကိုတစ္ဆာဖောက်တဲ့တယောက်ကနေလွယ်ပြီးအခြားတမန်တော်ကြီးများကိုဖျားသခင်ကမိမိဥစ္စာများကဲ့သို့ ခမည်းတော်ဖျားရှင်ရဲ့နာမတော်၌ထိမ့်သိမ့်ကာကွယ်ထားတော်မူပါတယ်။တပည့်တော်များဟာလည်းပဲသခင်ယေရှုကခမည်းတော်ဖျားထံပြန်သွားမယ့်ဖြစ်တဲ့အတွက်ကိုရောအတွက်ဝမ်းသာကြတယ်ဆိုတာကိုယေရှုဖျားရှင်သိပါတယ်။သူတို့လည်းပဲဒီနေ့မှာမိုးကောင်းခင်မှာမိမိရဲ့ဝမ်းမြောက်ဝမ်းသာမှုမှာပါဝင်ခံစားရမယ်ဆိုတာကိုလည်းပဲကိုရောသိမြင်တော်မူပါတယ်။ ကိုယ်တော်ဒီလောကနေပြန်လေကြွသွားတဲ့အချိန်မှာပဲတပည့်တော်များကိုမိမိတို့ကိုမုန်းနေတဲ့လောကကိုရင်ဆိုင်ဖို့စေလွတ်ပါတယ်။တပည့်တော်ကြီးများမာနရဲ့ရံဆွဲကနေကင်းဝေးစေဖို့သခင်ယေရှုဟာခမည်းတော်ဖျားထံတောင်းလျှောက်တော်မူတယ်။သူတို့ကိုအပြစ်ထဲမကျစေဖို့နဲ့ကိုရောကိုမငင်းပယ်ဖို့ကမ္ဘာလောကဆိုင်ရာတန်ဖိုးများနောက်လိုက်ပြီးတော့မှ လမ်းမမစီဖို့နဲ့မိမိတို့ဘဝတစ်ခုလုံးကိုစက်ကတ်ထားကြတဲ့အမှန်တရားကိုသာစီးကပ်နိုင်ဖို့သခင်ခရစ်တော်ခမည်းတော်ဖျားထံအသနာခံတော်မူပါတယ်ကျွန်တို့တို့ကိုဘယ်လိုဆူတောင်းကြလဲကျွန်တို့တို့ရဲ့ယင်းဤပတ်သက်နေတဲ့သူတွေဖျားသခင်ရဲ့တန်ဖိုးကြီးလာတဲ့လက်ဆောင်ဆုလက်များဖြစ်တယ်ဆိုတာကျွန်တို့တို့ယုံကြည်ကြရင် သူတို့ရဲ့လုံခြုံရေးဘေးကင်းအန္တရာယ်ရှင်းဖို့အတွက်ဘုရားသခင်ထံအင်တိုက်အားတိုက်ဆုတောင်းသနာခံကြရမှာဖြစ်ပါတယ်။အနစ်နာခံပေးဆက်ကြရပါမယ်။လောကမှာကိုယ်ပါတွေရခဲ့တယ်ဆိုတာထက်ကိုယ်ပါတွေပေးဆက်ခဲ့တယ်ဆိုတာကကိုယ်ဘဝရဲ့အဓိပ္ပာယ်ပါပဲ။ဒါကြောင့်ပေးဆက်ခြင်း၌ပျော်ရွှင်သောဘဝအဓိပ္ပာယ်ရှိလူသားများဖြစ်နိုင်ကြပါစေ။